ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပမှပိဋကတ်ကြီးအားလုံးဘိက္ခာသိယခာသိအန္တရခာသိနေနေ၏ကျမ်းမာချမ်းသာကံကောင်းကြပါစေ။ယခုဇူလိုင်လ28ဩဂုတ်လ3ရက်အတွင်းဆိုင်ရာဆိုင်ရာဆန်းရာဒီဘွားကြီးရဲ့ကံကြမ္မာအဆူအကောင်းများကိုဟောပြပေးမှာဖြစ်ပါတယ်။ဒီကာလမှာလဲကြာသပတေးတနုံနေဂျူရီရဲ့လှုပ်လှုပ်ရှားရှားနဲ့အတူအင်္ဂါစနေစီးခြင်းထူတာတွေနဲ့တိုင်းသူပြည်သားကဘာသူဝါသားတွေတော်တော်လေးစီးပွားရေးစာဝတ်နေရေးအလုပ်အကိုင်တွေခက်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 ရင်ဆိုင်နေရတဲ့ကာလအတိုင်းအတာတစ်ခုထိအကြက်တဲတွေထူဖောက်အောင်မြင်နိုင်ဖို့ဒီ view lifestyle လေးကိုဒီတစ်ပတ်မှာကြည့်ပြအောင်ဝင်ကြည့်ပါကျွန်တော်12ရာသီဘွားကြီးကံတရားပြောရင်းနဲ့ထူဖောက်ပြီးအခက်ခဲလွတ်မြောက်မယ်ငွေကြေးရမယ်ကိစ္စတွေအကြံဉာဏ်ပေးပါမယ်သူရာဒီဘွားကြီးဆိုတာစက်တင်ဘာ23ကနေအောက်တိုဘာ23ကြားမှာမွေးဖွားသူတွေဖြစ်ပါတယ်ဒီရာဒီဘွားကြီးကယခုကာလမှာစီစဉ်နေမှုတွေဆောင်ရွက်လုပ်ကင်တာတွေအလွယ်လဲအချော်ချော်ဖြစ်တစ်ခါနေနှစ်ခါပြန်လုပ်ရဥမာအိမ်ဝယ်တယ်ဒီအိမ်ကနေနောက်အိမ်ပြောင်းဝင်ရတာအိမ်ငှားတယ်ဒီအိမ်ကနေနောက်အိမ်ပြောင်းငှားတာဒါမှမဟုတ်စားနှစ်ခါချုပ်ရတာအယောင်းဝယ်အလုတ်ကင်နှစ်ခါပြန်ရမယ်နှလုံးသားကိစ္စအိမ်တော်ကြီးကိစ္စနန်းနယ်လေးအကျိတ်နဲ့ပြောဆိုပြီးမှရှင်းလင်းပြီးမှအောင်မြင်မယ်ငွေကြေးဆိုင်ရာတွေရလိုက်ကုန်လိုက်နဲ့လုံးလက်ချက်လက်ပါလိုက်နေမယ်ပညာရေးအခြေရေးနှလုံးသားအင်အားနည်းနည်းလေးနဲ့တိုက်ခတ်ယူရတဲ့အနေအထားတွေမအောင်မြင်နိုင်ဘူးဒါကြောင့်အချိန်ဆော့လာကုန်အောင်ဆောက်ဩဂုလ10ရက်ကြော်ပြီးမှကြိုက်တာကိုလုပ်ဒီကာလမှာသတိဝရိယနဲ့ရှိတဲ့အလုပ်ရှိတဲ့အိမ်ရှိတဲ့နေရာရှိတာလေးနဲ့မှီးနေလောဘဒေါသမကြီးနဲ့ဆာနာမစောနဲ့နိုင်ငံသားသွားမဲ့လူတွေမသွားနဲ့အောင်မဖြစ်နိုင်သေးဘူးစွတ်သွားရင်တွားလန်းလာလန်းမှာအခက်အခဲဖြစ်ပြီးတခြားနိုင်ငံလေစိတ်ရောက်ပြီးမှပြန်လာရရတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်သတိဝရိယနဲ့လုပ်ပါအားလုံးအရှင်ပြေဖို့ဆိုရင်တော့ဒီကာလမှာဘေဒာရောင်မဟောဂနီရောင်အပြာနုရောင်အစိမ့်နုရောင်လေးတွေဝတ်ပြီးတော့နေအိမ်မှာနေ့တိုင်းနေ့တိုင်းပလာတာအီဂျာခွေအဲ့နှမျိုးတစ်မျိုးဝယ်ပဲပြုတ်တုဒါမှမဟုတ်ရင်ပဲတစ်မျိုးမျိုးနဲ့ရောပြီးကော်ပီနဲ့အရာဖျားကိုကတ်ပြီးတာနဲ့24ပစ္စည်းဟေတုပစ္စည်းရောအဲ့24ပစ္စည်းကိုကိုးကောက်ရွတ်ပြီးရတဲ့မတက်ရလိုက်လက်ထက်မှာပရိကိုင်ဖျားကြောင်းဆောင်ရှိမှရှေ့နောက်ဖြည်းဖြည်းဈေးညံလျှောက်တလူလျှောက်လက်ထက်မှာတုကတော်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 နဲ့ငါးဘက်ပရိစိတ်ဖျားကြောင်းဆောင်ရှိပြန်ထိုင်ဖျားရဲ့မျက်ခုံးနှစ်တွယ်အလဲအုံနှလုံးမမိတ်မတုံမျက်လုံးစုံနဲ့ကြည့်လူရဆူတောင်းအဲ့တိုင်းလှုပ်လိုက်အဲ့ဒါဆိုရင်စုံထားမြုပ်ထားသူများလက်ထက်ပါသွားတဲ့ငွေချစ်သူအလုတ်ပေကြပေါက်ပြန်ရထီထိုးခြင်းနဲ့8998အဲ့နှလုံးကိုအပြန်လန်ထိုးဒီကြားထဲမှာမဖြစ်မနေငွေတွေတော်တော်များများလိုချင်ပါတယ်ဆိုရင်တရားစခန်းရှိတဲ့နေရာသူတော်စင်တွေရှိတဲ့နေရာယောဂီတွေရှိတဲ့နေရာရောက်အောင်တော်ဆွန်တက်နတ်စာငွေတော်လှူလိုက်ပြီးရအရာဘောင်ချာတို့ဂုံပြူလွာတို့ယူအဲ့ရောက်ကင်ပြီးတစ္ဆာဆိုသမီးတော်တားတော်ဒီအလှလှခဲ့ပါသည်မှန်ပါသည်ဤမှန်သောတစ္ဆာကြောင့်ဒီငွေဒီကိစ္စဒီအရက်တွင်ပြန်ရပါသည်ဝင်လာပါသည်အဲ့လိုဆိုတာတေချာပေါက်အောင်မြင်မယ်ဖြူလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပပိဋကတ်ကြီးဘေခတ်သိယခတ်သိတောကဆိုးရင်ခတ်သိနေချက်ချင်းငြိမ့်ပြီးကောင်းကျိုးအနန္တချက်ချင်းပြန်ရပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျာ